အချိန်ပိုဆင်းနေတော့မှပဲဒီအမျိုးသမီးဟာထိတ်လန့်စရာကောင်းတဲ့အမှန်တရားတစ်ခုကိုသိလိုက်ရပါတယ်။သူမရဲ့ရှေ့မှာထိုင်နေတဲ့ကုမ္ပဏီအရာရှိကြီးတွေဟာသူမကိုလှောင်ပြောင်နေကြပုံရပါတယ်။အမှန်တော့သူမရဲ့တောတွင်းရှင်တန်ရုံးကန်ရေးကျွမ်းကျင်မှုဗီဒီယိုဟာအထက်လူကြီးတွေကြားထဲမှာလှောင်ပြောင်စရာအကွက်တစ်ခုဖြစ်နေခဲ့တာပါ။သူတို့ရဲ့ရိုင်းဆိုင်တဲ့ပြောဆိုတံတွေကိုကြားနေရပေမဲ့လည်းလီနာတယောက်သူတို့ရဲ့လှောင်ပြောင်မှုကိုအောက်ရဲတိတ်ခံရုံကလွဲလို့ဘာမှမလုပ်နိုင်ခဲ့ပါဘူး။ဒါပေမဲ့အဲ့ဒီအချိန်မှာပဲလေရင်ဟာရုပ်တရက်ပြင်းထန်တဲ့လေပွေလိုင်းနဲ့တိုးပါတော့တယ်။တတိကြီးတဲ့လီနာဟာထိုင်ကုန်ကားဘက်ကိုအမြန်ပတ်လိုက်ပေမဲ့ဒါကိုမြင်တဲ့တခြားလူတွေကသူမကိုလူရဲဘောကြောင့်ဆိုပြီးလှောင်ကြောင်ကြပြန်ပါတယ်။ဒါပေမဲ့သူတို့ပါဇက်ကစကားတော်မဆုံးသေးခင်မှာပဲလေရင်ဟာနောက်တစ်ချိန်ပြင်းပြင်းထန်ထန်ခါရမ်းသွားခဲ့ပါတယ်။အဖွဲလိုက်ကြီးချက်ချင်းထိတ်လန့်တုန်လှုပ်သွားကြပြီးသူတို့ထိုင်ကုန်စီအပြေးလွှားပြန်ဖို့ကြိုးစားတဲ့အချိန်မှာတော့အားလုံးနှောင်းသွားခဲ့ပါပြီ။နောက်တစ်ယောက်အတော်ဝါတော်မရှူနိုင်သေးခင်မှာပဲလေရင်ဟာသမုတ်တရားတွေကိုပြက်ကြတော့မယ်ဆိုတာကိုထိတ်လန့်ချောက်ချစွာသိလိုက်ရပါတယ်။ကုန်းပတ်ထဲကိုပင်လယ်ရေတွေအဆက်မပြတ်တိုးဝင်လာတဲ့အခါထိတ်လန့်တုန်လှုပ်နေတဲ့လီနာဟာထိုင်ကုန်ကားဘက်ကိုဖြုတ်ဖို့ကြိုးစားပါတော့တယ်။ဒါပေမဲ့စိတ်ပြက်စရာကောင်းတာကခပ်ဘက်ကလုံးဝဖြုတ်လို့မရပါဘူး။မကြခင်မှာပဲရေတွေဟာသူမတကူလုံးကိုမြုပ်သွားစေခဲ့ပါတယ်။ရှင်တန်ချင်းစိတ်နဲ့စိတ်အားထက်သန်စွာခပ်ဘက်ကိုအသေးအတန်လုံးပန်းပြီးတဲ့နောက်မှာတော့နောက်ဆုံးမှာသူမကိုယ်တိုင်လွတ်မြောက်အောင်လုပ်နိုင်ခဲ့ပါတယ်။ဒါပေမဲ့အန်ဒီရဲ့ကတော့မပြီးသေးပါဘူး။အခုတော့သမုတ်တရားအလဲခေါင်းမှာအကူညီမဲ့စွာတောင်းတင်နေပြီးအနီးနားကလွတ်မျောနေတဲ့လေရင်ပြက်အပိုင်းစားတစ်ခုကိုပဲထပ်တွေ့ထားနိုင်ပါတော့တယ်။သူမလုံနိုင်တာဆိုလို့မိမိရဲ့ကံကြမ္မာကိုပဲပုံအပ်ထားလိုက်ရပါတော့တယ်။နောက်ရက်မှာတတိပြန်ရလာတဲ့အခါသူမဟာလူသူမရှိတဲ့ကျွန်းတကျွန်းပေါ်ကိုရောက်ရှိနေတာကိုတွေ့လိုက်ရပါတယ်။လေရင်ပြက်ကျမှုကနေသူမတယောက်တည်းရှင်တန်ကြံရစ်ခဲ့တာလို့ထင်နေတော့မှပဲအနီးနားကတဲတောင်ပြင်ပေါ်မှာလဲလျောင်းနေတဲ့နောက်ထပ်လူတစ်ယောက်ကိုလှမ်းမြင်လိုက်ရပါတယ်။အံ့ဩစရာကောင်းတာကတော့အဲ့ဒီလူဟာသူမရဲ့အထက်လူကြီးဖြစ်နေတာပါပဲ။မက်ခရဲ့ခြေထောက်မှာဒဏ်ရာရထားတာကိုမြင်တော့လီနာဟာဒဏ်ရာကိုအမြန်ပဲစီးနှောင်ပေးလိုက်ပါတယ်။အဲ့ဒီအထက်လူကြီးကသူမကိုခဏခဏလှောင်ပြောင်ခဲ့မှုပေမဲ့လည်းလီနာကတော့သူ့ကိုကူညီဖို့ဆုံးဖြတ်ခဲ့ပါတယ်။သူမအရင်ကတင်ယူခဲ့မှုတဲ့တောတွင်းရှင်တန်ရုံးကန်ရေးကျွမ်းကျင်မှုတွေဟာအခုချိန်မှာအသုံးဝင်လာခဲ့ပါပြီ။ပထမဆုံးအနေနဲ့သူမဟာချွန်ထက်တဲ့ကြောက်ခဲတစ်ခုံးကိုထုစစ်ပြီးအထက်လူကြီးအတွက်ယာယီတဲလေးတစ်ခုဆောက်ဖို့ငှက်ပြောရက်တွေနဲ့တကိုင်းအမြောက်များကိုခုတ်ထွင်ခဲ့ပါတယ်။တဲတောင်ပြင်ပေါ်ကပြင်းထန်တဲ့နေရာအောက်မှာအချိန်ကြာကြီးရှိနေခဲ့တာကြောင့်ဒဏ်ရာရထားတဲ့လူဟာရေတက်ခန်းချောက်ပြီးတေဆုံးနိုင်ခြေအလွန်များနေပါတယ်။ကောင်းကင်ကြီးတဖြည်းဖြည်းမှောက်လာတာကိုကြည့်ရင်လီနာဟာရုတ်တရက်အကြံတစ်ခုရသွားပါတယ်။ဒါကြောင့်သူမဟာတဲထဲမှာကျင်းကြီးတစ်ခုတူအတွင်းထဲမှာအုံမုတ်ခွက်တစ်ခုကိုထည့်ပြီးနောက်ဆုံးမှာတော့ငှက်ပြောရက်တွေနဲ့ဖုံးအုပ်လိုက်ပါတယ်။မကြခင်မှာပဲမိုးတက်ထန်စွာရွာသွန်းလာပြီးသူတို့ရဲ့တောက်တုံးရည်ပြဿနာကိုဖြေရှင်းနိုင်ခဲ့ပါတယ်။လီနာရဲ့ဂယုတစိုက်ပြုစုဆောင်ရှောက်မှုအောက်မှာမက်ခါနောက်ဆုံးတော့တတိပြန်ရလာခဲ့ပါတယ်။ဒါပေမဲ့နိုးလာတဲ့အခါလီနာကိုကျေးဇူးတင်ဖို့ပြက်ကွက်ခဲ့ရုံတင်မကပဲအကူအညီတောင်းဖို့နီလန်းကိုချက်ချင်းသွားရှာဖို့တောင်သူမကိုအမိန့်ပေးခဲ့ပါသေးတယ်။လီနာကတော့သူတို့ရှင်တန်နိုင်ရဲ့အတွက်အရင်ဆုံးရိတ်ခါတွေစုဆောင်းတင်တယ်လို့ယုံကြည်နေပါတယ်။ဒါကြောင့်လီနာဟာမီးရဖို့အတွက်တစ်သားချောင်းတွေကိုစတင်ပို့တိုက်ပါတော့တယ်။အတော်လေးစူးစမ်းအားထုတ်ပြီးတဲ့နောက်မှာတော့နောက်ဆုံးမှာမီးငွေ့နိုင်ခဲ့ပါတယ်။ပြီးတော့သူမဟာမက်အတွက်9တကောင်တင်ပေးခဲ့ပါတယ်။အခုချိန်မှာသူမအပေါ်လုံးဝမိခိုနေရတဲ့ CEO ဟောင်းကြီးကိုကြည့်ပြီးလီနာတယောက်စိတ်ကျေနပ်မှုရရှိခဲ့ပါတယ်။အဲ့ဒီညမှာလီနာစိတ်ထဲမှာအတွေ့ပေါင်းစုံနဲ့ပြည့်နေနေခဲ့ပါတယ်။ကုမ္ပဏီမှာ9နှစ်တိုင်တိုင်ကြိုးကြိုးစားစားလုပ်ကိုင်ခဲ့တာတွေကိုသူမပြန်တွေးမိနေလို့ပါ။နောက်ဆုံးမှာတော့သူမဟာရက်ရက်ဆက်ဆက်အထုတ်ခံခဲ့ရပါတယ်။အခုတော့သူမရဲ့အထက်လူကြီးနဲ့2ယောက်တည်းရှိနေခွင့်ရတဲ့အတွက်လီနာကသူ့ကိုကောင်းကောင်းစောင့်ရှောက်ပေးမယ်ဆိုရင်သူဟာသူမအပေါ်ကျကျေးဇူးတင်မှာတေချာပြီးတနေ့ကျရင်သူမကိုလက်တောင်လက်ထပ်နိုင်တယ်လို့ယုံကြည်နေပါတယ်။ဒီလိုစိတ်ကူးနဲ့လီနာဟာမက်အတွက်အရသာရှိတဲ့အစားအစာတွေရှာဖွေပေးဖို့အစွမ်းကုန်ကြိုးစားခဲ့ပါတယ်။ဒါပေမဲ့မက်ဟာနည်းနည်းမှကျေးဇူးမတင်ဘူးဆိုတာကိုသူမမသိခဲ့ပါဘူး။သူဟာဒီနေရာကနေထွက်ခွာဖို့ပဲစိတ်ပိုင်းဖြတ်ထားပြီးဒီလိုအရေးမပါတဲ့အသေးမွှားကိစ္စတွေကိုလုံးမဲ့စားအကူအညီတောင်းဖို့လမ်းမရှာရမလားဆိုပြီးလီနာကိုစူပူချိန်မောက်မာတော့တယ်။ရုပ်ရှင်ရီကတ်တွေအတွက်ဖော်လို့